မင်္ဂလာပါပရိသတ်ကြီးအလုံးကုသနေပြချမ်းမှာချမ်းသာကြ၍ဘေးဥပ္ပအန္တရာယ်ပေါင်းမှာကင်းဝေးကြပါစေလို့ဆုတောင်းပေးပါတယ်။ဘုန်းကြီးဒီနေ့မှာလောကရာနဲ့ပတ်သက်ပြီးလူရရဲ့တုံ့ပြန်ပုံခြားနားမှုကိုဟောပြခြင်းပါတယ်။ဘုရားရှင်ကအခါတစ်ပါးတုန်းကယဟန်တို့ကိုလောကရာအကြောင်းကိုဟောပြတော်မူတယ်။ချက်သောယဟန်တို့ဤလောကရာတရားရှင်မျိုးတို့သည်လောကသို့အစဉ်လိုက်ကုန်၏။လောကသည်လည်းဤလောကရန်တရားရှင်မျိုးတို့သို့အစဉ်လိုက်၏အဘယ်ရှင်မျိုးတို့နေဖို့မူလက်ရမှုလက်မရမှုအချမ်းအရာရှိမှုအချမ်းအရာမရှိမှုကဲ့ရဲ့မှုချီးမွမ်းမှုချမ်းသာမှုဆင်းရဲမှုတို့တည်းချက်သောယဟန်တို့ဤလောကရန်တရားရှင်မျိုးတို့သည်လောကသို့အစဉ်လိုက်ကုန်၏လောကသည်လည်းဤလောကရန်တရားရှင်မျိုးတို့သို့အစဉ်လိုက်ကုန်၏လို့ဟောတော်မူတယ်ချက်သောယဟန်တို့အကြအမြင်မရှိသောဘုဒ္ဓဆင်ပုဂ္ဂိုလ်အားလက်ရမှုသည်၎င်းလက်မရမှုသည်၎င်းအချမ်းရရှိမှုသည်၎င်းအချမ်းရမရှိမှုသည်၎င်းကဲ့ရဲ့မှုသည်၎င်းချီးမွမ်းမှုသည်၎င်းချမ်းသာမှုသည်၎င်းဆင်းရဲမှုသည်၎င်းဖြစ်၏ဒီအတိုင်းပဲချက်သောယဟန်တို့အကြအမြင်ရှိသောအရိယာတပည့်အားလည်းလက်ရမှုသည်၎င်းလက်မရမှုသည်၎င်းအချမ်းရရှိမှုသည်၎င်းအချမ်းရမရှိမှုသည်၎င်းကဲ့ရဲ့မှုသည်၎င်းကြီးမွမ်းမှုသည်၎င်းချမ်းသာမှုသည်၎င်းဆင်းရဲမှုသည်၎င်းဖြစ်၏ယဟန်တို့ထိုသို့ဖြစ်ရ၌အကြအမြင်ရှိသောအရိယာတပည့်၏အကြအမြင်မရှိသောပုထုဆင်းနှင့်အဘယ်သို့ထူးသည်။အဘယ်သို့အားထုတ်မှုလွန်ကဲသည်။အဘယ်သို့ပြုမှုပုံထူးသည်လို့မေးခွန်းမေးပြီးတော့မြတ်စွာဘုရားကဟောတော်မူလေယဟန်တော်တို့ကလည်းမြတ်စွာဘုရားသာလျှင်တရားသည်အရင်ကံရှိပါလေ။မြတ်စွာဘုရားသာလျှင်ရှေ့ဆောင်ညွန်ပြသူရှိပါလေ။မြတ်စွာဘုရားသာလျှင်မိခိုးရာရှိပါလေ။တောင်းပန်ပါလေဗျာ။မြတ်စွာဘုရားဟောတော်မူပါ။မြတ်စွာဘုရားဟောသောတရားစကားကိုဘုရားတပည့်တော်တို့လိုက်နာဆောင်ရွက်မှတ်သားကြပါမယ်လို့လျှောက်တဲ့အတွက်ဘုရားရှင်ကနာကြကြကုန်လော။ကောင်းစွာနှလုံးသွင်းကြကုန်လော။လို့တရားဟောပါလေ။ချက်သောယဟန်တို့အကြမြင်မရှိသောပုထုဇဉ်အားလက်လာပါရမှုသည်ဖြစ်ထိုဘုဒ္ဓဇင်သည်ငါအားလက်လာပါရမှုသည်ဖြစ်ခဲ့ပြီထိုလက်လာပါရမှုသည်ကအမြဲမရှိဆင်းရဲ၏ဖောက်ပြန်တတ်သောသဘောရှိ၏လို့မစင်ကျင်တတ်ဘူးဟုတ်တိုင်းမှန်စွာလဲမသိပေဘူးလက်မရမှုစတဲ့ခြံသောလောကဓာတ်တရားတွေဖြစ်လာရင်လည်းပဲဤကဲ့သို့လက်ရခြင်းလက်မရခြင်းအချမ်းရရှိခြင်းအချမ်းရမရှိခြင်းကဲ့ရဲ့ခြင်းချီးမွမ်းခြင်းချမ်းသာခြင်းဆင်းရဲခြင်းတို့ဟာငါမှာဖြစ်လာခဲ့ပြီအဲ့ဒီဖြစ်လာခဲ့သောလောကဓာတ်တရားသည်ဆင်းရဲတယ်ဖောက်ပြန်တတ်သောသဘောရှိတယ်လို့မစင်ကျင်တတ်ဘူးဟုတ်တိုင်းမှန်စွာလည်းပဲမသိပေဘူးဘုဒ္ဓဇင်ပုဂ္ဂိုလ်ကအဲ့ဒီလိုလက်လာပါရလာတဲ့အတွက်ကြောင့်လက်လာပါရမှုကသူ့စိတ်ကိုတိမ်ကျုံပြီးတော့တည်တယ်လက်လာပါမရရင်လည်းလက်လာပါမရမှုကသူ့စိတ်ကိုတိမ်ကျုံပြီးတော့တည်တယ်အချမ်းရန်အကျော်စောရှိလာရင်လည်းပဲအချမ်းရအကျော်သောရှိမှုကြီးကသူ့စိတ်ကိုတင်ကြုံပြီးတော့တည်တယ်။အချမ်းရမရှိရင်လည်းသူ့စိတ်ကိုတင်ကြုံပြီးတည်တယ်။ကဲ့ရဲ့ခံရရင်လည်းသူ့ရဲ့စိတ်ကိုတင်ကြုံပြီးတည်တယ်။ချီးမွမ်းခံရရင်လည်းသူ့ရဲ့စိတ်ကိုတင်ကြုံပြီးတည်တယ်။ချမ်းသာရင်လည်းသူ့စိတ်ကိုတင်ကြုံပြီးတည်တယ်။ဆင်းရဲရင်လည်းသူ့ရဲ့စိတ်ကိုတင်ကြုံပြီးတော့တည်တယ်။ဒီဘုဒ္ဓရှင်ပုဂ္ဂိုလ်ကလက်လာပါရမှုဖြစ်တဲ့အခါဝမ်းမြောက်တယ်။လက်လာပါမရရင်ဝမ်းနည်းတယ်။အချမ်းရရှိလာရင်ဝမ်းမြောက်တယ်။အချမ်းရမရှိရင်ဝမ်းနည်းတယ်။ချီးမွမ်းခံရရင်ဝမ်းမြောက်တယ်။ကဲ့ရဲ့ခံရရင်ဝမ်းနည်းတယ်။ချမ်းသာရင်ဝမ်းမြောက်တယ်။ဆင်းရဲရင်ဝမ်းနည်းတယ်။ချက်သားတို့ထိုပုထုဇဉ်သည်ဤသို့ဝမ်းမြောက်မှုဝမ်းနည်းမှုတို့ရောက်သည်ဖြစ်၍ပရိသန္တိနေခြင်း၊ပိုခြင်း၊သေခြင်း၊စိုးရင်ခြင်း၊ငိုကြွေးခြင်း၊ကိုယ်ဆင်းရဲခြင်း၊စိတ်ဆင်းရဲခြင်း၊ပြင်းစွာပင်ပန်းခြင်းတို့မှမလွတ်နိုင်ဘူး။ဆင်းရဲအပေါင်းမှာမလွတ်နိုင်လို့ငါဘုရားဆိုပြီလို့မြတ်စွာဘုရားမိန့်တယ်။အကြောင်းမြင်ရှိတဲ့ဘုရားတပည့်တို့ကတော့လက်လာပါရမှုအစရှိတဲ့ဒီလိုလောကရန်တရားတွေဖြစ်လာရင်ငါအားဤလက်လာပါရမှုသည်ဖြစ်ခဲ့ပြီ။ထိုလက်လာပါရမှုသည်ကအမြဲမရှိဆင်းရဲတယ်။ဖောက်ပြန်တတ်သောသဘောသာရှိတယ်လို့ဆင်ခြင်တယ်။ဟုတ်တိုင်းမှန်စွာသိတယ်။လက်လာပါမရရင်လည်းဤနည်းအတိုင်းဆင်ခြင်တယ်။အချမ်းရံတွေရှိနေရင်လည်းဒီအတိုင်းပဲဆင်ခြင်တယ်အချမ်းရမရှိလဲဒီအတိုင်းပဲဆင်ခြင်တယ်ကဲ့ရခံရရင်လဲဒီအတိုင်းပဲဆင်ခြင်တယ်
ချီးမွမ်းခံရရင်လည်းဒီအတိုင်းပဲဆင်ခြင်တယ်ချမ်းသာရင်လည်းဒီအတိုင်းပဲဆင်းရဲရင်လည်းဒီအတိုင်းပဲငါအားဤလောကဓာတ်ဖြစ်ခဲ့ပြီထိုလောကဓာတ်သည်အမြဲမရှိဆင်းရဲတယ်ဖောက်ပြန်တတ်သောသဘောရှိတယ်လို့ဆင်ခြင်တယ်ဟုတ်တိုင်းမှန်စွာသိတယ်အဲ့ဒီလိုလလပါရလာတဲ့အခါသူ့ရဲ့စိတ်ကိုတင်းကျုံပြီးတော့မတည်နိုင်ဘူးလောကဓာတ်ရှိပါသည်ဘုရားတပည့်အားတင်းကျုံပြီးတော့မတည်နိုင်ဘူးဘုရားတပည့်ရဲ့စိတ်ကိုတင်းကျုံပြီးတော့မတည်နိုင်ဘူးဘုရားရဲ့တပည့်ကလလပါရလာရင်ဝမ်းမမြောက်ဘူးလလပါမရရင်လည်းဝမ်းမနေဘူးအချမ်းရံရှိလဲဝမ်းမမြောက်ဘူးအချမ်းရံမရှိလဲဝမ်းမနေဘူးချီးမွမ်းခံရရင်လဲဝမ်းမမြောက်ဘူးကဲ့ရဲ့ခံရရင်လဲဝမ်းမနေဘူးချမ်းသာရင်လဲဝမ်းမမြောက်ဘူးဆင်းရဲရင်လဲဝမ်းမနေဘူးအရိယာတပည့်ကအဲ့ဒီလိုနှစ်သက်မှုဝမ်းနည်းမှုကိုပယ်နိုင်တဲ့အတွက်ပရိသန္ဓေနေခြင်း၊ဟိုခြင်း၊တေခြင်း၊စိုးရင်ခြင်း၊ငိုချွေးခြင်း၊ဆင်းရဲခြင်း၊နှလုံးမသားရခြင်းပြင်းစွာပင်ပန်းခြင်းတို့မှလွတ်မြောက်တယ်စင်ရဲ့အပေါင်းမှာလွတ်မြောက်တယ်လို့ငါဘုရားဆိုပေ၏လို့မြတ်စွာဘုရားဟောတော်မူတယ်။ချက်သားယဟန်တို့ဤသည်လျှင်အကြမြင်ရှိသောအရိယာတပည့်၏အကြမြင်မရှိသောပုထုဇဉ်နှင့်ထူးသောအကြောင်းပေတည်း။လွန်ခဲ့သောအာထုံမှုပေတည်း။ထူးသောပြုမှုပုံတည်းလို့ဘုရားရှင်ကိုယ်တော်မြတ်ကဟောပြတော်မူ၍ဒီလောကရန်တရားအားလုံးကြုံတဲ့အခါမှာလောကရန်တရားတို့ဟာအမြဲမရှိဘူးအတည်မရှိဘူးဖောက်ပြန်ပြောင်းလဲတတ်သောသဘောရှိပေတယ်။ပညာရှိတို့ကဒီတရားတို့ကိုသိပြီးတော့ဖောက်ပြန်တတ်သောတရားတို့ကိုဉာဏ်ဖြင့်ရှုစဉ်ခြင်းကြတယ်ဒီလိုပညာရှိရဲ့စိတ်ကိုအလိုရှိအပ်သောလောကဓာတ်တရားတို့ကလည်းမချောက်ချားနိုင်ကုန်ဘူးအလိုမရှိအပ်တဲ့လောကဓာတ်တရားကလည်းပဲစိတ်ထိခိုက်ပင်ပန်းခြင်းကိုမရောက်စေနိုင်ဘူးထို့သူအားစိတ်နှင့်လျော်သောလောကဓာတ်တရားတို့သည်၎င်းစိတ်နှင့်ဆန့်ကျင်သောလောကဓာတ်တရားတို့သည်၎င်းပျက်စီးပြီးချုပ်ပျောက်ပြီးဖြစ်တဲ့အတွက်မရှိကြပေဘူးဘဝ၏တစ်ဖက်ကမ်းသို့ရောက်သောသူသည်ကိလေသာမြုပ်ကင်း၍စိုးရိမ်မှုမရှိသောနိဗ္ဗာန်ကိုသိလျက်ဘဝ၏တစ်ဖက်ကမ်းသို့ရောက်သည်အဖြစ်ကိုကောင်းစွာသိနိုင်ပေတယ်လို့ဘုရားရှင်ဟောတော်မူတယ်။ဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့သည်မိမိမှာကြုံတဲ့လောကဓာတ်တွေကိုမြတ်စွာဘုရားညွှန်ကြားသောအတိုင်းအမြဲတည်းပြီဟုဆင်းရဲတယ်ဖောက်ပြန်သောတရားသာဖြစ်တယ်။ချမ်းသာလဲဒီအတိုင်းဆင်ခြင်းဆင်းရဲလဲဒီအတိုင်းဆင်ခြင်းပါကလောကဓာတ်ရဲ့စိတ်ကိုနှိမ့်ဆက်မှုမခံရဘူး။ဒါဆိုရင်အေးချမ်းတယ်။လောကဓာတ်ကိုမတုံမလုံရင်ဆိုင်နိုင်တယ်။ဒါကြောင့်ကဘာသူကဘာသားပေါင်းဆင်းရဲမှုတွေကကင်းဝေးကြပြီးတော့တရားအရေးမှာအေးချမ်းနိုင်ကြပါစေကောင်းတည်း။